မြန်မာနိုင်ငံကျမ်းမာရေးဝန်ကြီးဒေါက်တာဖေသက်ခင်နဲ့အတူအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်ကိုရောက်ရှိနေတဲ့သမ္မတရဲ့နိုင်ငံရေးအကြံပေးဦးကိုကိုလိုင်ကပြီးခဲ့တဲ့ကြပြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အနမ်းရလိမ့်မယ်လို့မျှော်လင့်ထားပေမဲ့အခုလောက်ထိတော့အပြတ်သက်ဖြစ်လိမ့်မယ်လို့မထင်မှတ်ခဲ့တဲ့အကြောင်းပြောပါတယ်ဗီအိုဝါရှင်တန်ဌာနချုပ်က
ဟုတ်ကဲ့ကျွန်တော်တို့ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ကလည်းအနိုင်ရခဲ့တယ်တော့အောင်ဆန်းစုကြည်ကလည်းအခုဆိုရင်ပါလီမန်ထဲကိုရောက်တော်မယ်ပေါ့နော်ဒီလိုရလတ်မျိုးကိုဥက္ကူကိုလိုင်းတို့ညှော်လင့်ထားခဲ့တယ်လားခင်ဗျဟုတ်ကဲ့ ဒီလွတ်တော်နဲ့လက်ရှိအစိုးရအဖွဲ့အားပြိုင်မှုလေးရှိနေတယ်အစိုးရအဖွဲ့ရဲ့လုပ်ရည်ဒီအပေါ်ကိုလွတ်တော်ရဲ့လုံခြုံရေးလုံခြုံရေးအရချက်ကန်ဘယ်လန့်စ်ပေါ့နော်ဟိုဥပဒေပြုဖက်ခွဲကနေပြီးတော့စီစစ်တဲ့ဝေဖန်တဲ့စီစစ်တဲ့ကိစ္စလေးမှာမကြေမလဲမှုလေးရှိနေတယ်လို့ကျွန်တော်ကြားပါတယ်အဲ့ဒီအခြေအနေတွေကရောဘယ်လိုပုံစံမျိုးပြောင်းလဲသွားလာနိုင်တယ်လဲခင်ဗျအဲ့ချက်
ဒီနေ့ကျင့်သုံးမဲ့နေကြတာနှစ်ပေါင်းများစွာပေါ့လေရာစုနှစ်တဝက်လောက်ရှိခဲ့ပြီအခုမှစကျင့်သုံးရတာဆိုတော့ဘာနဲ့တူတယ်လဲဆိုတော့ဟိုခုမှစပြီးတော့မှကားတည်စီရတဲ့လူလိုပေါ့နော်အဲ့လိုပေါ့သူကကားမောင်းတာစပြီးတော့မှစပြန်သင်ရတဲ့အချိန်မျိုးပေါ့တမျိုးစီဖြစ်နေတာမျိုးတွေဆိုရင်အဲ့လိုမျိုးရှိတယ်ဆိုတော့ဒီစနစ်ကပြောင်းသွားပြီဆိုတဲ့အချိန်မှာဒီလိုစမ်းရတာပေါ့ဟိုကိုတုံးနို
ဒီချိန်မှာတော့စပြီးမှစမ်းပြီးသုံးနေဆိုစမ်းတဝါဝါလေးတွေပေါ့နော်အဲ့ဒီခါမှာတခုနဲ့တခုနဲ့အမဝင်တာလေးတွေလည်းရှိနိုင်တယ်ဆိုတော့အမဝင်တာလေးတွေကတော့ဒါဖြစ်တတ်ပါတယ်တော်တော်ဒါကိုအပြိုင်မှုကြီးတခုနဲ့ကြီးကြဲကြဲကြီးအဲ့လိုမျိုးကြီးတော့မယူဆပါဘူးကျွန်တော်တို့ကတော့ဒါတွေကလုံရင်ကရင်နဲ့ပြန်ပြီးတော့မှအစင်ချောသွားမှာပေါ့နော်ချင်းချင်းပြန်ပြီးတော့မှအပြန်လာနားလည်းမှုရှိလာတ
အခုဆိုလို့ရှိရင်ဒီနိုင်ငံရေးစက်ခုံတွေကိုထဲထဲဝင်လာတဲ့ဒေါအောင်ဆန်းစုကြည်ပေါ့နော်ဒေါအောင်ဆန်းစုကြည်ကိုရောဘယ်လိုခံနာမျိုးကနေပြီးတော့ပါဝင်လာမလဲလို့ဟိုညွှန်မှန်းထားတယ်ခင်ဗျာတချို့ဆိုလို့ရှိရင်တော့ဒါညွှန်မှန်းကြတာပေါ့နော်ဒေါအောင်ဆန်းစုကြည်ကိုအစိုးရရာထူးတနေရာပေးမလားဒါမှမဟုတ်လို့ရှိရင်တချို့ကလွှတ်တော်ထဲမှာကော်မရှင်တစ်ခုခုနဲ့ကော်မတီတစ်ခုမှာ ဥဆောင်ခိုင်းမလားအကြောင်းအရာတစ်ခုခုအတွက်ပေါ့နော်အဂရီလိုက်စားမှုပဲဖြစ်စေအမျိုးသားပြန်လဲရင်ကြားစီကိစ္စပဲဖြစ်စေဒါမျိုးတွေဟိုခံမှန်းနေကြတာရှိပါတယ်ဒါကတော့ကျွန်တော်ထင်တယ်ဒီကဘယ်ပေါ်မှာမူတည်မလဲဆိုတော့ဟိုသက်ဆိုင်ရာ stakeholder တွေပေါ်မှာပဲမူတည်အထူးသဖြင့်တော့ကာယကံရှင်ပေါ့လေဒေါအောင်ဆန်းစုကြည်ရဲ့ဆန္ဒပဲလို့ရှိတယ်လေအဲသူကလွှတ်တော်ထဲမှာပဲနေခြင်းနဲ့ဆိုလို့ရှိရင်လေဒါလွှတ်တော်ထဲမှာသူလုံနိုင်တဲ့နေရာတွေတကယ်စွမ်းစားတမန်လုံနိုင်တဲ့ နေရာဒီအများကြီးရှိပါတယ်သူနဲ့လိုက်ဖက်ပြီးတော့မှသူအများကြီးကြိုးစီအောင်လုပ်နိုင်မယ့်နေရာတွေအများကြီးရှိပါတယ်အဲ့လိုပဲဒါသမ္မတကြီးနဲ့ဒေါအောင်ဆန်းစုကြည်နဲ့ကြားထဲမှာပေါ့လေနားလည်မှုရှိပြီးတော့မှသမ္မတကြီးကလည်းဘယ်သူ့ကိုမဆိုဒါဒီကက်ဘိနက်မန်ပါအနေနဲ့ဒါခန့်လို့ရတယ်ဆိုတော့ဒါဒီပေါ်မှာလည်းပဲသူတို့ပေါ်မှာသူတို့မူတည်ကြမှာပါပဲဒါပေမဲ့ဒါကျွန်တော်ကတော့ခံမှန်းမှ
ဆန္ဒပေါ်မှာပဲမူတည်မယ်လို့ပဲကျွန်တော်ဖြည့်ချင်ပါတယ်။သမ္မတနိုင်ငံရေးအကြံပေးဥက္ကဋ္ဌလိုင်းနဲ့တွဲဆုံမေးမြန်းခဲ့ပြေဆုံလို့စနေနေ့ပတ်စဉ်TVCC မှာကြီးစုနိုင်တဲ့အပြင်တနင်္ဂနွေနေ့မြန်မာဒီမိုကရေစီရေးရာကဏ္ဍမှာလည်းနားဆင်နိုင်ကြပါတယ်ခင်ဗျာ။